Hello, ladies and gentlemen, gang song go. My name is Wayne Fogulo again from sanjigoda.org. ဒီတင်ကတော့ကျွန်တော်က collection method တွေကိုလေ့လာပါမယ် class မှာကျွန်တော်ဘယ်လို method တည်ဆောင်မလဲဒါအရင်တင်ကတော့ကျွန်တော်လေ့လာခဲ့တဲ့ပုံစံပေါ့နော် class ရဲ့ property class တစ်ခုရှိမယ် tag ဆိုတဲ့ class နောက်ဟောင်း class ရဲ့မှာ property တစ်ခုရှိမယ် var ဆိုပြီးတော့ဟုတ်ပြီနော်ဒီတင်ကတော့ကျွန်တော်က class ရဲ့ method ကိုလေ့လာပါမယ် class ရဲ့ method ဆိုမိတ်ဆွေထူးထူးဆန်းဆန်းထင်နေလိမ့်မယ်အရင်ကကျွန်တော်တည်ဆောက်လို့ပါပဲ function keyword လေးသုံးပြီးတော့တိဆောက်တာပဲ function he ပေါ့အဲ့တော့ဒီမှာ accept modifier လေးပါတယ်လောလောဆယ်တော့ public လို့ပဲမိတ်ဆွေတို့မှတ်ထားလိုက် public ဘာလို့ခေါ်ခေါ်ရတယ်ပေါ့ဗျာเนาะဘယ်ကနေလမ်းသုံးလုံးရတယ်ခဏကြာကျွန်တော်တို့တွေ့ရလိမ့်မယ် accept modifier သင်ခန်းစာရောက်ရင် public private protected အားလုံးတွေ့ရမယ်လောလောဆယ်တော့မိတ်ဆွေတို့ public လို့ပဲသိထားလိုက်ပါအဲ့တော့ကျွန်တော်က public function ဆိုပြီး function name ကို he လို့ပေးလိုက်တယ်ဟုတ်ကဲ့ဒီကောင်လေးကိုဖျောက်ပြီးကြည့်လိုက်ဗျာ public လေးကိုဖျောက်ပြီးကြည့်လိုက်အရင်ကကျွန်တော်တို့ function တိဆောက်တဲ့အတိုင်းပဲ function ပြီး function name ပြီး function parameter ပြီးကျွန်တော်တို့က curly bracket အဖွင့် curly bracket အပိတ်ပြီး function ရဲ့အလုပ်လုပ်မဲ့ statement လေးဟုတ်ပြီနော်အဲ့ဒါလေးပဲတိဆောက်ရတာအဲ့တော့အဲ့ဒါလေးမှမှကျွန်တော်တို့ share asset modifier public ဆို public private ဆို private protected ဆို protected ထည့်ပေးလိုက်အောင်နည်းမယ်ဟုတ်ပြီနော်အဲ့တော့ဒီတိုင်းပဲကျွန်တော်တို့အဲ့ဒီ class ရဲ့ method ကိုခေါ်တုံးခြင်းရင်လေ class ရဲ့ property ကိုခေါ်တုံးတဲ့အတိုင်းပဲကျွန်တော်တို့ဘာလုပ်ရလဲ၎င်း class ရဲ့ instant object တကူတိဆောက်ရတယ်၎င်း class tags ရဲ့instant object new keyword သုံးပြီး memory allocate လောက်တာเนาะမိတ်ဆွေတို့ cc plus လေ့လာမှုတဲ့လူတွေဆိုရင် allocate d allocate d တယ်เนาะc plus မှာတော့ new keyword သုံးလို့လည်းရတယ် allocate d allocate သုံးလည်းရတယ် c မှာတော့ကျွန်တော် new keyword မရှိဘူးလေเนาะ okay အဲ့တော့ new keyword သုံးပြီးတော့ကျွန်တော်တို့က class ကို memory မှာ allocate လောက်လိုက်တယ်ပြီးရင်အဲ့ class memory မှာ allocate လောက်ထားတဲ့ value ရဲ့ pointer value ကိုမှ object မှာလာထည့်တယ်ရှုပ်ဝါးရမလားတကယ်အဲ့လိုတည်ဆဲမလို့ပါအောင်เนาะအဲ့တော့ class ကို new keyword သုံးပြီး info လောက်တယ်ပြီးရင်ရလာတဲ့ demo ကို object မှာ assign လုပ်ထားလိုက်တယ်ဟုတ်ပြီနော်ဒါပဲကျွန်တော်အဲ့ object ရလာပြီဆိုကျွန်တော်အရင်သင်ခန်းစာလိုပဲ၎င်း object ကိုအသုံးပြုပြီးတော့ object ကမှတစ်စင် arrow insertion operator ကိုအသုံးပြုမယ်၎င်း arrow insertion operator မှာတစ်စင်ကျွန်တော်တို့ hey he ဆိုတဲ့ class ရဲ့ method ကိုလမ်းခေါ်တယ်ဟုတ်ပြီနော်နည်းနည်းတော့မိတ်ဆွေကြောင်းအောင်ပေါ့ကျွန်တော်တို့ procedure programming မှာကျွန်တော် php procedure မှာလေ့လာခဲ့တော့ကျွန်တော်တို့က hey ဒါဆိုရင် function keyword သုံးထားတဲ့ကြောင့်ဒါကို function တခုလို့တည်တာဒါပေမဲ့ class ထဲမှာသုံးတဲ့အခါကျရင်တော့၎င်းကိုကျွန်တော်တို့က method လို့ခေါ်တယ် function လို့မခေါ်တော့ဘူးပေါ့အဲ့ function လို့ခေါ်မိလေပြည့်နေတာမရှိပါဘူးဒါပေမဲ့ method လို့ခေါ်တယ်ပေါ့ဗျာတရားမှတ်ထားလိုက်ကျွန်တော်ကိုယ်တိုင်လည်းအဲ့လို function လို့ခေါ်မိတယ်နော်ဟုတ်ပြီကျွန်တော်ပြန်ပြောမယ် number 1ကကျွန်တော်က class ထဲက class တခုရှိမယ် property တခုရှိမယ်အဲ့ဒီမှာကျွန်တော် class မှာ method တခုတည်ဆောက်တယ်အဲ့ဒီ method ပဲလိုချင်လိုချင် property ကိုပဲလိုချင်လိုချင်ဘာလို့ ਆ လဲကျွန်တော် class ရဲ့ instant object တည်ဆောက်တယ်၎င်း instant object ကိုသုံးပြီးတော့ကျွန်တော်လမ်းပြီးတော့ property တို့မဟုတ် method ကိုလမ်းခေါ်လို့ရတယ်ဟုတ်ပြီနော်အဲ့တော့ method ကို parameter နဲ့လမ်းခေါ်လို့ရတယ်ဆိုတော့ကျွန်တော်မှစပြီးတော့လက်တွေ့တစ်ချက်လုပ်ပြပါမယ် okay number 1ကကျွန်တော်တို့ကသင်္ကန်းစာတွေတအားရှည်ရောမှာလို့ဆိုရတယ်ကျွန်တော်နော်အဲ့ right click ထောက်မယ်ပြီးရင်ကျွန်တော် new ဆိုပြီးတော့ php file တစ်ခုတည်ဆောက်မယ်သူ့ကိုကျွန်တော်က php underscore 4 underscore accessing accessing class in method လို့နာမည်ပေးလိုက်မယ်ဟုတ်ပြီနော်ပြီးရင်ကျွန်တော် class တစ်ခုတည်ဆောက်မယ် class တစ်ခုတည်ဆောက်မယ်ဆိုကျွန်တော် class ဆိုပြီးတော့php underscore 4 blah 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 ပေါ့ okay လားပြီးပါ class ရဲ့ body လေးတည်ဆောက်လိုက်မယ်အဲ့မှာကျွန်တော် property တစ်ခုတည်ဆောက်မယ် property တစ်ခုတည်ဆောက်မယ်ဆိုရင်ကျွန်တော်က name ပဲတည်ဆောက်ထားမယ်မောင်မောင်ပေါ့နော်ပြီးကျွန်တော် method တစ်ခုတည်ဆောက်မယ် method တစ်ခုတည်ဆောက်မယ်ဆိုမစိုးရင်ရောပါနဲ့ function keyword ကိုတုံးမယ်ကျွန်တော် hey လို့ပဲ method ကိုကျွန်တော် f1 key 4 key လို့နာမည်ပေးလိုက်မယ်ပြီးရင် round bracket နဲ့ curly bracket တုံးမယ်ဒီမှာတော့ကျွန်တော်တို့ကဘာမှ assign မလုပ်ထားရင်သူကအလိုလျောက် public ဖြစ်နေလိမ့်မယ် assign လုပ်ထားလည်းရတယ်ပေါ့ဗျာ public နော် public function funky ဆို funky ဆို method ရှိတယ်ပေါ့ဗျာနော်ပြီးရင်ကျွန်တော်လာပြီးတော့အဲ့ funky ဆို method ကသူ့ကိုခေါ်ရင်သူကဘာကိုအဖြေထုတ်ပေးမလဲဆိုတော့I am f1 key 1 funky method ဆိုဒီ method ဆိုပြီးဖြည့်ထုတ်ပေးလိုက်မယ်ဟုတ်ပြီနော်အဲသူ့ကိုဘယ်ကခေါ်မအောင်ကျွန်တော် hey class ရဲ့အပြင်ကနေခေါ်မှာဒီ function လေးတည်ဆောက်တာမှာမိတ်ဆွေမသိရင်လည်းเนาะ method လေးဒီ method လို့နာမည်လေးကိုးရတာပဲရှိရလေเนาะဒါလေးမှမသိရင်လည်းမိတ်ဆွေကျေးဇူးပြုပြီးကျွန်တော်ရဲ့ဟို beginner တင်ခန်းစာလေးပြန်လေ့လာပြီနော် okay အဲ့တော့ဒီ class ရဲ့ကျွန်တော်ဒီ class ဖြစ်တယ် php 4 accessing class method ဆိုတဲ့ class ပေါ့เนาะအဲ့ဒီ class ရဲ့ hey property ကိုပဲလိုချင်လိုချင်ဟိုဒီ behavior တွေเนาะလှုပ်ရှားမှုတွေ action တွေရှိတဲ့ method ကိုပဲလိုချင်လို့ချင်းကျွန်တော်တို့ဘာလုပ်ရမလဲ number 1ကအဲ့ဒီ class ရဲ့ instant object ကိုတည်ဆောက်ရမယ်ဟုတ်ပြီအဲ့တော့ကျွန်တော်က object တစ်ခုတည်ဆောက်မယ် new ဆိုပြီးတော့ php 4 accessing method ဆိုပြီးဒီလိုခေါ်လိုက်မယ်ဟဲ့လို့မပါလဲရရเนาะ round bracket မပါလဲပြဿနာမရှိဘူးဒီ condition မှာနောက်ပိုင်းကျွန်တော်ပြဿနာရှိတဲ့ condition တော့ရှိတယ်အဲ့တော့အဲ့ဒါမှမဟုတ်သူကဟို
ဟိုရှေ့ရလူတွေကျွန်တော်တို့ပြောတာပါလေ brown bracket ထည့်ပါလို့ကျွန်တော်ကတော့မထည့်တာလေးကိုပို့ပြီးသဘောကျတယ်โอเคထားလိုက်ပါတော့နော်အဲ့တော့ကျွန်တော်တို့ class ကို involve လုပ်လိုက်တယ်ပြီးရင်ရလာတဲ့ assignment တန်ဖိုးမှာကျွန်တော်တို့က object မှာ assign လုပ်လိုက်တယ်ပြီးရင်၎င်း object ကိုသုံးပြီးကျွန်တော်တို့က hey class ထဲက property ကိုပဲလိုချင်လိုချင်မှတ်တပ်ကိုပဲလိုချင်လိုချင်ခေါ်လို့ရပြီအခုကကျွန်တော်မှတ်တပ်ဖြစ်တဲ့ funky ကိုလိုချင်တာဖြစ်တဲ့အတွက်ကြောင့် f1 ky funky ကိုလမ်းခေါ်ထားလိုက်မယ်မှတ်တပ်ကိုခေါ်တဲ့အခါမှာတော့ကျွန်တော်နောက်က round bracket ထည့်ပြီးပါမပါလို့မရအောင်နော်နောက်တစ်ချက်ကျွန်တော်ပြောချင်တာကကြတော့ပမာကြတော့ကျွန်တော်အကူထုတ်ထားတဲ့အတွက်ကြောင့်ဒီမှာတကူတကလာပြီးဒီရှိကနေအကူထုတ်ပေးတယ်မလို့အဲ့ဒီ function ကိုခေါ်တာ ਨੇ authority အဲ့ဒီ method ကိုခေါ်တာ ਨੇ အဲ့ဒီ method ကကျွန်တော်တို့ဖြည့်ထုတ်ပေးသွားမှာပဲနော် okay လမ်း run ကြည့်မယ် run ကြည့်မယ်ဆိုကျွန်တော် index of html နေပြီးတော့ two လာပြီး include လာလောက်လိုက်အောင်မယ် page underscore 4ဆိုပြီးတော့ space bar နဲ့ရိုက်ထည့်လိုက်ဒါတော့ two လို့လို့ okay သွားလိမ့်မယ်မှာလာပြီးတစ်ချက်လာ run ကြည့် I am funky method တဲ့နော်ဘယ်ကနေလာတာလဲကျွန်တော်တို့ကကျွန်တော်လမ်းပြီး access လုပ်လိုက်တဲ့ funky function ကနေလာတာဟုတ်ပြီနော်โอเคကျွန်တော်ကထပ်ပြီးတော့ကြည့်လိုက်ရင်အချိန်ရတော့ရှိသေးတယ်เนาะအဲ့တော့အချိန်ရှိသေးတော့ကျွန်တော်ကဒီမှာလာပြီးပါရာမီတာတစ်ခုထည့်ပြမယ်ပါရာမီတာတစ်ခုဆိုဒီမှာလာပြီးတော့ကျွန်တော်က $sign name ကိုလည်းကျွန်တော်ပြီးခိုင်းလိုက်မယ်ဟုတ်เนาะ hey funky ဆိုတဲ့ function မှတ်တပ်ကိုခေါ်ရင် $sign name ဆိုတဲ့ပါရာမီတာတစ်ခုပေးရမယ်အဲ့တော့ကျွန်တော်ဒီဘက်ကနေလှမ်းပို့ပါဘောเนาะပါရာမီတာနဲ့ argument နဲ့တချို့မကွဲကြအောင်เนาะကျွန်တော်ပို့တဲ့အခါမှာ argument တွေဖြစ်တယ်အားလုံးတန်ဖိုးတွေအားလုံး argument လို့ခေါ်တယ်ဟိုဘက်ရောက်ရရင်ကျွန်တော်တစ်ခုစီကို accessing လုပ်တဲ့အခါကျရင်ပါရာမီတာလို့ခေါ်ပါတယ်โอเคအဲ့တော့ကျွန်တော်လှမ်းပြီးတော့ funky ကိုခေါ်တဲ့အချိန်မှာတန်ဖိုးတစ်ခုပေးရမယ်ဆိုတော့ကျွန်တော်က bringh brighter မြန်မာလို့ကျွန်တော်ပေးလိုက်မယ်အဲ့ဒီ brighter မြန်မာကျွန်တော် hey parameter နဲ့ရောက်သွားမယ်ဒါလေးမသိသေးရင်တော့ basic ကိုပြန်ဆင်းလိုက်ဟုတ်ပြီနော်အဲ့ပြီးတော့ကျွန်တော်လာပြီးတော့နောက်ကနေပြီးတော့ concatenation ခံပြီး name ကိုပါဖြည့်ထုတ်လိုက်မယ်ဟုတ်ပြီနော်အဲ့ဒါလည်းကျွန်တော်လာ why audio live တစ်ချက် refresh လုပ်ခြင်း I am funky matter brighter မြန်မာလို့ကျွန်တော်ပုံနေနေမယ် space bar တွေချက်ချားလာအောင်မယ် I am funky matter brighter မြန်မာ control 0ဆိုရင်ဒါတည်းတည်းတယ်ကျွန်တော်နည်းနည်းပုံကြည့်ချက်တာ anomaly ဆိုမြင်တာဟုတ်ပြီနော်ရပြီနော်အဲ့တော့ဒါကတော့ကျွန်တော်ဘာမှမခက်ဘူး class ကို parameter လှမ်းပို့တာတော့ပို့လို့ရတယ်ဆိုတော့ကျွန်တော်တစ်ချက်ပြောပြတာ mix ကို base မှာကျွန်တော်ချွတ်နေအောင်တင်ခဲ့ပေးပြီးပြီနော်โอเคအဲ့တော့ number 1ကကျွန်တော်ဘာလို့လဲ property ကိုပဲလိုချင်လိုချင် method ကိုပဲလိုချင်လိုချင်ကျွန်တော်က၎င်း class ရဲ့ install object တိစောက်တယ်၎င်း object ကမှတစ်ဆင့်ကျွန်တော်တို့လမ်းပြီးတော့အဲ့ဒီ method တို့မဟုတ်အဲ့ဒီ property ကို access လမ်းလုပ်တယ်ကျွန်တော်ပို့ပြီးတော့ style မိအောင်လုပ်ခြင်းလားရပါတယ်ကျွန်တော်တို့ကလာပြီးတော့echo ဆိုပြီးတော့ line break လေးအရင်အပြည့်ထုတ်ပြီးတော့မှကျွန်တော်တို့က concatenation ခံ $sign obj ရဲ့မှာအဲ့ဒီ name လေးကိုလည်းကျွန်တော်တို့လမ်းခေါ်လိုက်ရင်ပြန်နာမရှိဘူး name လေးပါထုတ်ပြီးမှမောင်းလို့เนาะ okay ဒါပဲကျွန်တော်တို့က function တိစောက်တာမကြောင်ဝါနဲ့ class ထဲမှာရှိတဲ့ function ကိုကြောင်ကျွန်တော်မှတ်တက်လို့ခေါ်တယ်ပြီး asset modifier တွေမှာကျွန်တော်မပါပဲတိစောက်မယ်မပါပဲလာ run ကြည့်ပြဿနာမရှိဘူးမပါရင်တူလို့လို့ public ဖြစ်သွားတာเนาะအဲ့ဒါမှာထည့်တာတော့အကျင့်ကောင်းပေါ့ဗျာထည့်လိုက်ပါเนาะထည့်တာတော့အကျင့်ကောင်းဟုတ် control z ကျွန်တော် style နေပြက်ကုန်တယ် control shift f format ချလိုက်တော့ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်က class ရဲ့ property တူမဟုတ်မှတ်တက်ကို asset လုပ်တယ်ဝါကြီးဘလို့ asset လုပ်တာလဲ class ရဲ့ install object ကိုတိစောက်၎င်း object ကမှတစ်ဆင့် arrow insertion operator တုံးပြီး asset လမ်းလို့ပေါ့เนาะကျေးဇူးများတင်ပါတယ် wifi ကိုလာပါ santidico.org ပါ